ဒီဘက်တင်တဲ့စီးရီးနေကိုဝါရှင်တန်ဒီစီမြို့ကနေဆက်ပြီးတော့ရိုက်ကူးတင်ဆက်ပေးနေပါတယ်။အခုတော့ဒေနာမတ်ဆူစီစဉ်ကိုတင်ဆက်ပေးကြပါတယ်။မြန်မာနိုင်ငံမှာမုတ်တုံရာသီမိုးကြီးတာရဲ့နောက်ဆက်တွဲရေကြီးမြေပြိုတာလမ်းပိုင်းဖြစ်စီတာတွေရှိတယ်လို့ရေပေးကြောင့်လူသေဆုံးတာတွေထိရှိနေပါတယ်။ရေပေးကြောင့်စိုက်ခင်းတွေလူနေအိမ်တွေအများပြားရေလွှမ်းမိုးခဲ့ရပြီးတော့နိုင်ငံစီးပွားရေးအတွက်ကုန်သွယ်ရေးမှာအရေးပါတဲ့ကားလမ်းမကြီးတချို့လည်းထိခိုက်ပျက်စီးသွားလို့ကုန်စည်စည်းစိမ်မှုနဲ့လမ်းပတ်ဆက်သွယ်ရေးခက်ခဲကြုံနေရပါတယ်။ရေပေးရဲ့နောက်ဆက်တွဲရိုက်ခတ်မှုတွေနဲ့ပတ်သက်ပြီးရန်ကုန်ကပေးပွဲသေးတဲ့မတ်စုကိုမက်ခီဘီထွေတင်ဆက်ထားပါတယ်ရှင်။မုတ်တုံမိုးကြီးပြီးမြစ်ချောင်းတွေရေလျှံလာကြောင်းမြန်မာနိုင်ငံရှေ့တောင်ပိုင်းပြည်နယ်နဲ့တိုင်းတွေအပါအဝင်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာလည်းရေပေးသင့်နေကြတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UNOCHA ကထုတ်ပြန်ထားပါတယ်။ဩဂတ်စ်လတဲ့အဆက်မပြတ်ရွာခဲ့တဲ့မိုးကြောင်းနိုင်ငံတော်ဝန်ဒေသအတော်များများမှာရေကြီးမြေပြိုတာတွေကြုံနေရတာမှထိခိုက်သေဆုံးတာတွေလည်းရှိပါတယ်။ရှမ်းပြည်နယ်နမ်ခမ်းမြို့နယ်ကမန်ကန်ကျေးရွာမှာအခုလ9ရက်နေ့တုန်းကရေကြီးမြေပြိုတာကနေတနစ်ခွဲအရွယ်ကလင်းငယ်တူသေဆုံးပြီးထိခိုက်ဒဏ်ရာရသူ2ဦးရှိခဲ့တယ်လို့ရွာကန်တူကပြောပါတယ်။မိုးကစပိုက်ရွာနေတယ်ဆိုတော့နော်။ဟိုအများကြီးပဲကျွန်တော်တို့ရွာပြူတဲ့နေရာတွေကကျွန်တော်တို့ခုံကြီးချောင်းမှလည်းပြူတယ်ပြီးတော့ဟာရွာဝင်လမ်းပြီးတော့ဟာကျွန်တော်တို့ဒီမှာယူမောတခြားအိမ်ရောဆိုတော့ကျွန်တော်တို့ရွာထိခိုက်တဲ့လူက2ယောက်ပဲ။2ယောက်ကသေတယ်။ညဝန်တန်ရရတာ။နေတဲ့ရေဝင်လို့ယာယီပြောင်းရွှေ့နေထိုင်ရတာရှိတယ်လို့တချို့ဒေသတွေမှာကျေးရွာချင်းဆက်ထားတဲ့လမ်းပိုင်းပျက်စီးသွားလို့တွာလာရေးခက်ခဲတာလည်းရှိပါတယ်။တချို့ပျက်စီးမှုတွေကတော့ကုန်သွယ်ရေးအကျက်တဲစိုက်တဲ့အထိဖြစ်လာပါတယ်။ကရင်ပြည်နယ်အတွင်းရေကြီးမြေပြိုတာတွေကြောင့်ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးမှာအရေးပါတဲ့အာရှလမ်းမကြီးရဲ့မြဝတီကော့ကရိတ်လမ်းပိုင်းအခုဩဂတ်လအစပိုင်းကပျက်စီးခဲ့ပါတယ်။လမ်းပိုင်းပျက်စီးပြီးပိတ်ထားရတာကြောင့်ပို့ကုန်သွင်းကုန်လုပ်ငန်းရှင်တွေကိုတခြားနယ်စပ်ဂိတ်တွေအပါအဝင်ပင်လယ်ရေကြောင်းကနေပြောင်းလဲတင်သွင်းခွင့်ပေးသွားမယ်လို့ကုန်သွယ်ရေးဦးစီးဌာနမြဝတီကထုတ်ပြန်ပါတယ်။ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးမှာလမ်းတချို့ကိုမြန်မာဘက်ကလက်ရှိအချိန်ထိပိတ်ထားဆဲဖြစ်ပါတယ်။မိုးအခြေအနေကြောင့်လမ်းပြိုတာတွေရှိနေပြီးထီးခီးနယ်စပ်စခန်းကိုပြန်ဖွင့်ပေးမယ်ဆိုရင်တော့အဆင်ပြေနိုင်တယ်လို့မွန်ပြည်သားပို့ကုန်သွင်းကုန်လုပ်ငန်းရဲ့အမှုဆောင်ဒါရိုက်တာကပြောပါတယ်။တောင်ကမိုးရမ်းရွာတဲ့ခါကျတော့တောင်ကပြိုနေတဲ့ခါကျတော့ပြည်သားဆင်ဖို့လည်းအဆင်မပြေ။တခြားလမ်းလိုထီးခီးလမ်းနေဝင်လို့ရတယ်။အဲ MOH ကထီးခီးလမ်းနဲ့ပို့လို့ရတယ်ပေါ့နော်။အဲတခုတော့ရှိတာဖျားသုံးမှုလမ်းက input aso ပိတ်ထားတဲ့နေရာဖြစ်နေတယ်။ဒီအဆိုးအားကတော့ input aso ကိုဖျားသုံးမှုလမ်းဖွင့်နေတယ်ဆိုလို့ရှိရင်ဥပမာသူမြောက်ပြည်လမ်းကတစ်လပဲတစ်သိနှစ်လပဲဆိုပြီးကျွန်တော်တို့ကအချီးကြီးလမ်းနဲ့ဝင်လို့ရကြရပါတော့နော်။ဒါဆိုရင်ဒီမြောက်ပြည်လမ်းမှာတော့ခုနပြောလိုပေါ့ဟောတိုက်ပွဲအခြေအနေလေးလည်းရှိနေတယ်။အဲဒါလေးကြောင့်မို့အချီးကြီးလမ်းကိုသူတို့ဖွင့်နေတယ်ဆိုလို့ရှိရင်တော့အရှင်းပူပြီးတာပေါ့ဗျာ။ကျွန်တော်ကတော့ဒါကုမ္ပဏီတစ်ခုအနေနဲ့ကျွန်တော်ကတော့ပြတ်ကြတာပဲ။တဘာဝဘေးအန္တရာယ်ကြုံနေရချိန်မှာတခြားနီလန်းရွေးချယ်နိုင်ဖို့ကလည်းပြည်တွင်းစစ်ပရိပက္ခတွေကြောင့်ခက်ခဲနေတာပါဒေသခံပြည်သူတွေအထက်ကတော့လက်ရှိမှာတဘာဝဘေးနဲ့စစ်ဘေးနှမျိုးလုံးကနေတင်းရှောင်နေကြတာဖြစ်တယ်လို့ပြောဆိုကြပါတယ်ပျက်စီးသွားတဲ့လမ်းမပိုင်းကိုပြင်ဆင်နေတဲ့ကာလမှာမြောက်ပြည်ကော့ကရိတ်လမ်းဟောင်းကိုတုံးနေကြရပြီးတော့တွာလာရေးခက်ခဲနေတယ်လို့လမ်းသွားလမ်းလာတွေကပြောပါတယ်လက်ရှိပြောင်းလဲတုံးနေရတဲ့လမ်းဟောင်းနေရာမှာလည်းလမ်းပိုင်းထိခိုက်ပျက်စီးမှုတွေကရှိနေတာပါအနာပိုင်တွေကတော့ပြိုကျပျက်စီးသွားတဲ့အာရှလမ်းကိုတလအတွင်းမှာပြီးစီအောင်လှုပ်ဆောင်နေတယ်လို့ပြောပါတယ်။မိုးများပြီးမြေရေရှံလို့ဘကုန်းမြို့မှာလည်းဩဂတ်လ9ရက်နေ့ကစပြီးတော့မြို့ကန်လူဦးရေ1000ဝန်းကျင်ဟာရေပေးတင်နေကြပါတယ်။ဘကုန်းမြို့ရေမြင့်တက်လာတာကြောင့်ယာယီကယ်ဆယ်ရေးစခန်းတွေဖွင့်လှစ်ခဲ့ရတာပါ။ရေပေးတင်နေတဲ့ဘကုန်းမြို့ကန်တဦးကလည်းနေအိမ်အောက်ထပ်မှာရေမြုပ်နေလို့ချက်ပြုတ်စားတောက်ဖို့အတွက်တောင်မှခက်ခက်ခဲခဲဖြစ်နေတယ်လို့အခြေအနေကိုပြောပြပါတယ်။ရုပ်လေအားကျွန်တော်တို့လည်းရေမြုပ်တဲ့ဘိုင်းပါပဲဝယ်စားတာပေါ့လေချက်လို့ကဟိုအိမ်ကနှစ်ထပ်အောက်ထပ်မြုပ်သွားတော့ချက်လို့ဟောမဖြစ်တော့ဝယ်စားတာပေါ့အဓိကတော့သူကဟိုလုံးလုံးနေမှာနေလို့မရတဲ့လူကြီးကျတော့စခန်းမှာဦးစားပေးပြီးတော့သူတို့စီစဉ်နေတာပေါ့စားတော့ကတော့ကျွန်တော်တို့လိုအိမ်နေရတဲ့လူကတော့ကိုယ့်ဘာကိုထောက်ဝယ်ပေါ့နေအိမ်တွေကိုရေဝင်တဲ့အခြေအနေကြောင့်နေထိုင်စားတော့ဖို့ခက်ခဲရုံသာမကပျက်စီးဆုံးရှုံးတာတွေကလည်းရှိတယ်လို့ပြောဆိုကြပါတယ်ပကူကရင်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းကမြို့နယ်16ခုမှာရေပေးသင့်သူဦးရေအနည်းဆုံး9000ဝန်းကျင်ရှိတယ်လို့ UNOCHA ကခန့်မှန်းထုတ်ပြန်ထားပါတယ်။မုတ်တုံကာလမှာဖြစ်လေရှိတဲ့မိုးများရေကြီးတဲ့ဒဏ်ကိုဩဂတ်လအစောပိုင်းနဲ့ဩဂတ်လဒုတိယပတ်လောက်အထိကိုပဲဒေသတချို့မှာကြုံနေရတာပါ။မုခါမွန်တိုင်းကြောင့်ပြည်လဲထူထောင်နိုင်ဖို့အတွက်ချိုးပန်းနေရတဲ့ရခိုင်ပြည်နယ်ကမြို့နယ်တချို့မှာလည်းအခုလထဲမှာမိုးအဆက်မပြတ်ရွာသွန်းပြီးမြေတက်လာလို့ရေကြီးရေရှမ်းတာတွေနဲ့ရင်ဆိုင်နေရပါတယ်။ရခိုင်ပြည်နယ်မှာရေပင်းကြောင်အခြေခံပညာသင်ကျောင်း100ကျော်ကိုယာယီပိတ်ထားရတယ်လို့လူနဲ့တိရစ္ဆာန်တည်ဆုံးတာတွေလည်းရှိပါတယ်
လေးမျိုးမြင့်ရဲ့တက်လာချိန်မှာဒေသခံတွေရဲ့စိုက်ခင်းတွေရေမြုပ်ပြီးဒီရဲ့ဆက်ပြီးတက်လာမှာကိုဒေသခံတွေစိုးရင်ခဲ့ကြပါတယ်။ကြောက်တော့အရှိဘက်ခြမ်းနဲ့နောက်ဘက်ခြမ်းမှာရှိတဲ့ခြေရွာအတော်များများပြီးခဲ့တဲ့ရက်ပိုင်းကရေကြီးတာနဲ့ကြုံခဲ့ရပါတယ်။ มอสีได้ยังเจอเช่นเนี้ยเช่นเราสบายใจเช่นเดียวกันเป็นอย่างอินเดียช่วงอินเดียส่วนว่าเองเอามาโก้เป็นต้องเวลาแล้วที่เราเจอเนี้ยอาชีพเนี้ยมาชีได้ก็ตัวรูเรียลเลยเจอเนี้ยเจอโก้ผู้รู้เส้นทางเราต้องเรียนรู้โก้มอเตอร์เรสต์ตัวเส้นเดียวเนี้ยเป็นเดียวเนี้ยเป็นต้นเนี้ยเลยก็ မှုအဆက်မပြတ်ရွာသွန်းတဲ့အချိန်ကြောင့်တချို့မြို့နယ်တွေမှာကျေးရွာချင်းဆက်ထားတဲ့တရားငယ်တွေကျူးကျပျက်စီးတဲ့အထိလည်းရှိပါတယ်။ကြိုက်ထုံမြို့နယ်ကကင်းမွန်ချောင်းကျေးရွာနဲ့စောင်းနိုင်ကြီးကျေးရွာကိုဆက်သွယ်ထားတဲ့လမ်းမပေါ်ကဝဝင်ချောင်းတရားလည်းပြိုကျသွားတယ်လို့ဒေသခံတွေကပြောပါတယ်။တန်လွင်မြို့ရဲ့တက်လာတဲ့အချိန်ကြောင့်ကရင်ပြည်နယ်ဖမ်းမြို့ကမြေကမ်းပင်နေထိုင်ကြသူတွေနဲ
Tang Jai Shin Jiao, a name by Mandi Tanjari to Rigaro, Jama Yone, Yibilute, the Missouri Shiama, Yai Colony Jare, Chini, Pianidaba. Yumanang and Nibandi Darima, Agulu Mumia, Kalama, Yiji Yishanarigo, Nissin Jongjali Shibare. Chimpi name to be Mune Male, Muya Tone Shin Jiao, Yiji Miburari Shinibi. Now, said to him, me tap you nine and eat out, Matubi Haka Kalama, Tualari, Malojabu, Didagan Kawi, a quagga three bibare. Me do that lamanga, Matubi mutre, gonsi season, diga lanjangri, pillow, muring gonsi, pialama, will swing yarelo, Matubi CDF down when she took up your barre. The motors and Doma, I think a mina lane, they had neck ego, the Haka Langanet, the Haku, don't let Laujare, so Haku lamped along. The shit do now solo me a chinelli pillaro, newborn a bidu, you tell the road, okay, three ma, so gong see ya, that got out, tala bong, long ago, the gong see ya, or gong see ya, yawning no mamho, so mina lampo, you know, below nina, don't you, Malay, sorry, harry, the shilling mabo, the mina lampeca, like, who, jetari, trolley, miaro, did you tell the road, do hayamahoke. Madubi Mudwe Nema, Gonsi season I Buga, Minta Lane, Hakalango, Tiga, don't puny Araba. Taipwe Chini Rizal, Minta Lama, Kide Gariwe, Dwala, Miabi, Gonsi Atraga, Hakalango, Tiga, don't puny Araba. Kupia Siduare, Lamrigo, Bibian Buga, Gonjaze, Dolly Mia, Lu, Lataloma, Pinsibu, Matanaime, Gonsi Pianwena, Nilansha, season San Yuet, Dwame, Lu, Piovare. Madubi Lama, Dwala, get it to Ugale, Kake, Dwala, get it, Chini, Gulu, Piovare. ลังก็ตลอดโชว์เลยเปียสีดําใบก็ดิปาจองเลยสรแล้วเนี่ยตาอยู่เลยสีดําบ่าดิซ่บเลยสีดําบ่ามาผิดเลยดีนี่ไม่ได้มาแปลล่ะนี่ดูแล้วนี่กว่าบ่เปียดอกชอบนี่ดูล่ะบ่อเน่เนี่ยเปียบ่เนาะโอ้ก้าตมะนี่ก็เลยต้วยไล่เนี่ยดูอ่ะดูอีปูนี่ขอไอ้โหลบ่ทีๆๆปูนี่ขอพี่แล้วมาต้วยรู้อย่างผิดชิ้นจ๋าเลยจัดตาดิสิเปีย ဒီတန်းကြောင်းကိုရွေးလို့မရဘူးဗျာ။ဘာကြောင့်လဲဆိုတော့ဒီတန်းမရှိတာဆိုတော့လေ။ဒီတန်းကြောင်းပေါ်မသွားရင်ဘယ်လို့မှသွားပြန်လာမရှိဘူးကြွ။အဲကျွန်တော်တို့သွားတော့ဒီလိုပေါ့ဗျာ။သွားပြီဆိုတော့လေဒါကားလေးနဲ့ဆိုတော့မလို့တဲ့နေရာတွေကြောက်ခဲပြီးဆင်းဖဲဆိုဆုံတော့လုံးကြီးကြီးတွေပြိုကြတာတွေပါတွေအဲ့လိုလူကြီးတွေဝိုင်းဖဲပြီးဆက်မှာမောင်းတာပေါ့။အခုဩဂတ်လတဲ့မိုးများတဲ့အချိန်
ံတွေ့နေရလို့အကူအညီလိုအပ်နေသူတွေလည်းအများပြားရှိနေပါတယ်။အခုချိန်မှာယာယီရေဘေးရှောင်ရတဲ့သူတချို့နေရပြန်ကြတာရှိတယ်ဆိုပေမဲ့လည်းပြန်လဲထူထောင်ရေးကြိုးပမ်းကြရအောင်ပါ။တဘာဝဘေးကြောင့်ပျက်စီးသွားတဲ့လန္ဒရာတွေပြန်လည်ပြင်ဆင်ကြရအောင်မှာဖြစ်တယ်လို့ကုန်သွယ်ရေးအခက်အခဲတွေဆက်ပြီးတော့ရှိနေတဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းထောက်မှတ်စုအစီအစဉ်ကနေတင်ဆက်လိုက်ရပါရစေ။ကျွန်မခင်ဗျူထွေပါရှင်။